ော်လာရေးဟာအရှင်ရနေပြီဖြစ်လို့စစ်အာဏာရှင်စနစ်မကြားမီဒီကုန်းချုပ်တော့မယ်လို့မျှော်လင့်နေကြပါတယ်။ဒါပေမဲ့မျက်မှောက်ခေတ်သမိုင်းကိုကြည့်ရင်စစ်အာဏာရှင်မင်းဆိုးမင်းညစ်ကြာဆုံးသွားရုံနဲ့ပြည်သူဒီမိုကရေစီနိုင်ငံပေါ်ထွန်းလာတာမဟုတ်ကြောင်းသိနိုင်ပါတယ်။လီဗီးယားနိုင်ငံမှာအာဏာရှင်ဂဒါဖီကြာဆုံးသွားပြီးတဲ့နောက်အခြေအနေပိုဆိုးလာပုံကိုစက်တင်ဘာ၄ရက်နေ့ထုတ် DVB အင်္ဂလိပ်ဘာသာဆောင်းပါးမှာပေါ်ပြပါတယ်။မင်းဆိုးမင်းညစ်ကိုဖယ်ရှားရုံနဲ့တရားမျှတတဲ့ဒီမိုကရေစီလူပေါင်းပေါ်ပေါက်လာမှာမဟုတ်ပါဘူး။ခိုင်မာတဲ့အခြေခံအုံမြင့်တွေတည်ဆောက်ဖို့လိုပါတယ်တဲ့။တရားမျှတပြီးပင့်တော်တဲ့အခြေခံအုံမြင့်ကိုမတည်ဆောက်နိုင်တဲ့အတွက်ရုရှားနိုင်ငံမှာအာဏာရှင်ကြာဆုံးပြီးအနှစ်တရာကြာတဲ့အခါမှာထောက်လန်းရေးဟောင်းပူတင်ဟာအာဏာရှင်ဖြစ်နေတာတွေ့ရပြန်ပါတယ်။ပြည်သူလူထုအများစုကလက်မခံတဲ့လူနည်းစုအစိုးရဟာလက်ဆိုးရှည်မှာမဟုတ်ပါဘူး။ပြည်သူတွေအနစ်အနာခံပြီးဖြုတ်ချလိုက်တဲ့အာဏာရှင်စနစ်ကိုအစားထိုးမဲ့ဒီမိုကရေစီအခြေခံအုံမြင့်တွေတည်ဆောက်ဖို့လိုပါတယ်။အခြေခံမကောင်းရင်ဒီမိုကရေစီမရနိုင်ပါဘူး။လွတ်လပ်ရေးရတော့ငါရှိခဲ့တဲ့ဒီမိုကရေစီအခြေခံအုံမြင့်မခိုင်မာတာဟာဆက်အာဏာရှင်တွေအာဏာရလာဖို့လမ်းခင်းပေးလိုက်သလိုဖြစ်သွားခဲ့ပါတယ်။ဘူနေဝင်းဘူတန်းရွှေနဲ့မင်းအွန်လိုင်းစတဲ့အာဏာရှင်တွေကြီးစိုးတဲ့နိုင်ငံဖြစ်လာပါတယ်။ဒါကြောင့်အခုကလေးကဒီမိုကရေစီအခြေခံအုတ်မြစ်တွေတည်ဆောက်ဖို့လိုတယ်လို့ DVB ဆောင်းပါးကဆိုပါတယ်။ VOA သတင်းနောက်လူခန့်ကတော့စစ်ကောင်စီကိုစန့်ကျင်တဲ့လက်နက်ကင်တပ်ဖွဲ့တွေမှာတူညီတဲ့နိုင်ငံရေးလမ်းစဉ်မရှိတာကိုအားနည်းချက်အဖြစ်ထောက်ပြထားပါတယ်။ NUG နဲ့မဟာမိတ်လှုပ်ထားတဲ့တိုင်းရင်းသားလက်နက်ကင်တွေမှာအယူအဆအမျိုးမျိုးရှိပါတယ်တဲ့။ကိုနေမြေလွတ်မြောက်ရင်ကိုကြိုက်တဲ့အစိုးရစနစ်ကိုကျင့်သုံးမဲ့ပုံစံမျိုးဖြစ်နေပါတယ်။NLD အစိုးရတည်ဆောက်ဖို့စိတ်မကူကြပါဘူး။တော်လိုင်းရေးအကြောင်းပြောနေပေမဲ့စည်ရေးနိုင်ငံရေးလက်တွဲမှုကမရှိသလောက်ဖြစ်နေတယ်လို့ဆိုပါတယ်။တိုင်းသားလက်နက်ကိုင်တွေမပါတဲ့တော်လိုင်းရေးဟာအလားအလာမရှိဘူးလို့ဆိုပါတယ်။စစ်ကောင်စီဟာတပ်ပြည့်ရဲ့စစ်ကုနေရာဂိုင်းနှုံးကိုသာထိန်းချုပ်နိုင်ပြီး PDF နဲ့တိုင်းရင်းသားတပ်က52ရာဂိုင်းနှုံးချုပ်ကိုင်နိုင်ပါတယ်။ထိန်းချုပ်ဖို့ပြိုင်ဆိုင်တဲ့နေရာက20ရာဂိုင်းနှုံးကျော်ရှိပါတယ်။ဒါပေမဲ့ NUG PDF ဟာမဟာမိတ်တိုင်းသားလက်နက်ကိုင်တွေအပေါ်မှာမိခိုနေရပါတယ်။ feature အုပ်ချုပ်ရေးတိစောက်ဖို့နေရာမရှိဘူးလို့ဆိုပါတယ်။ NUG ဟာတော်လိုင်းရေးမဟာမိတ်တွေရဲ့ဆက်သွယ်ညှိနှိုင်းရေးအဖွဲ့သာဖြစ်တယ်လို့တိုင်းသားတပ်တွေကမြင်ကြပါတယ်တဲ့။နောက်တက်မဲ့အစိုးရအနေနဲ့မမြင်ကြဘူးလို့လူခန့်ကဆိုပါတယ်။ဒါပေမဲ့တိုင်းသားတပ်ဖွဲ့တွေဟာအစိုးရအဖြစ်အတိအမှတ်ပြုမခံရလို့နိုင်ငံခြားအကူအညီရဖို့ပြဿနာရှိပါတယ်တဲ့တိုင်းရင်းသားထိန်းချုပ်တဲ့နေမြေတတ်မှတ်ရမှာလဲပြဿနာရှိတာမို့တန်အန်းတပ်ဖွဲ့ဟာထိန်းချုပ်နေမြေတိုးချဲ့နေတာပါဝါနဲ့ကချင်ဟာတန်အန်းကိုစည်ရေးအကူအညီပေးပေမဲ့ဝါဟာကိုပိုင်အုပ်ချုပ်နေရတာကိုကျဉ်တ်နေပုံရပါတယ်ချင်းနဲ့ရခိုင်ဟာလဲကိုပိုင်အုပ်ချုပ်ခွင့်ရဖို့တိုက်ပွဲဝင်နေတာဖြစ်ပါတယ်စစ်ကောင်စီကိုစန့်ကျင်နေတဲ့တိုင်းရင်းသားတပ်ကြီးတွေဟာNUG ကိုတရားဝင်အစိုးရအဖြစ်အတိမတ်ပြုလို့ပုံမရဘူးလို့လူခန့်ကဆိုပါတယ်။တိုင်းသားတက်တီထဲမှာရခိုင်တက်တော်ဟာအခိုင်အမာဆုံးနဲ့စုဖွဲ့မှုအကောင်းဆုံးဖြစ်တယ်လို့ဆိုပါတယ်။ကရင်လူမျိုးရေးတက်မှာတော့ခေါင်းဆောင်မှုပြဿနာရှိနေပါတယ်။ဒါကြောင့် NLD NUG အဖွဲ့ဟာမဟာမိတ်တိုင်းသားလက်နက်ကိုင်တွေ PDF တွေနဲ့ CDM လို့သူတွေကိုအတူတကွလုကန်နိုင်အောင်ဆောင်ကျဉ်နိုင်မလားဆိုတဲ့အပေါ်မှာတော်လိုင်းရေးဟာမူတည်နေတယ်လို့ဆိုပါတယ်ဒေါ်စုကိုထောက်ခံတဲ့ဒီမိုကရေစီဘက်တော်သားတွေကိုလည်းရှော့တွက်လို့မရဘူးလို့ဆိုပါတယ်စင်ကာပူတက္ကသိုလ်ကသူတည်သည့်အန်ဒါစ်ကတ်စတိန်မိုလာကတော့အာနာသိန်းစစ်တပ်ပျက်စီးသွားရင်2003ခုနှစ်မှာအီရတ်စစ်တပ်ဖျက်သိမ်းလို့အစွန်းရောက်မူဆလင်လက်နက်ကင်တွေပေါ်ထွက်လာတာမျိုးဖြစ်နိုင်ပါတယ်တဲ့ဒါလို့မဖြစ်အောင်စစ်ကောင်းဆောင်တစ်ပေါ်ထွက်လာရေးကိုအာရုံစိုက်ရမယ်လို့ဆိုပါတယ်ဒါပေမဲ့လက်ရှိအာဏာသိမ်းတပ်ကိုနိုင်ငံခြားစစ်တပ်လို့ပြည်သူလူထုကယူဆတဲ့အတွက်တပ်မတော်သစ်ပေါ်ထွက်လာအောင်အပြည်ပြည်ဆိုင်ရာကစဉ်းစားသင့်တယ်လို့ဆိုပါတယ်။ဒါကတော့အပြောလွယ်သလောက်လောက်ရခဲ့တဲ့ကိစ္စဖြစ်နေပါတယ်။ပထမဦးစွာ NUG တိုင်းရင်းသားလက်နက်ကိုင်နဲ့အရက်ပဲအဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆံပြီး NUG ကိုအစိုးရရန်တရာတည်ဆောက်နိုင်အောင်ကူညီရမယ်လို့ဆိုပါတယ်။ဒုတိယအချက်ကတော့အာဆီယံအနောက်တိုင်းအင်အားစုနဲ့တရုတ်ပါဝင်တဲ့မဟာမိတ်အဖွဲ့က
ဖက်ဒရယ်ဗဒိန်ရင်ကိုအသိအမှတ်ပြုဖို့ဖြစ်ပါတယ်တတိယအချက်ကအနောက်တိုင်းနဲ့အင်္ဂလိပ်ယူနီစုပေါင်းပြီးလူမှုရေးအကူအညီပေးဖို့ဖြစ်ပါတယ်ဒီလိုလုပ်နိုင်ရင်မင်းစိုးမင်းညစ်စစ်ကောင်းဆောင်ကိုဖယ်ရှားပြီးစစ်တပ်ကိုပြုပြင်ကဖက်ဒရယ်နိုင်ငံတည်ထောင်နိုင်လိမ့်မယ်လို့အန်ဒါစ်ကတ်စတိတ်မူလာကဆိုပါတယ်ခင်ဗျာ